မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အေရဲ့ဇန်နဝါရီလ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတို့ရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်ပီအန်အေရေဒီယိုအစီအစဉ်ကိုတော့ညခုနှစ်နာရီ15မိနစ်ကနေခုနှစ်နာရီခွဲအထိလိုင်းတူ20မီတာ71.3မှ88မီဂါဟတ်စ်မှာထုံးလွှင့်နေတာပဲဖြစ်ပါတယ်ကျွန်မအမှန်ပါ ဒီနေ့သတင်းတွေထဲမှာတော့မီဇိုရမ်အစိုးရကမလိုလားပေမဲ့လည်းဘ ਹੁ စခန်းသစ်တိုးချဲ့ဖို့စူးစမ်းနေတဲ့အကြောင်းထိုင်းအစိုးရကဒုက္ခသည်တွေကိုလက်ခံမဲ့ဆိုပေမဲ့ထိုင်းနိုင်ငံတဲမှာလာရောက်ခိုလုံနေတဲ့ဒေါ်နိုကူဒုက္ခသည်စခန်းကဂရီနီဒုက္ခသည်တွေပြန်သွားဖို့ပြောနေတော့မယ်ဆိုတဲ့သတင်းပေးပို့ချက်နဲ့အင်အားချိနဲ့လာတဲ့စစ်ကောင်စီတပ်ဟာဒေသခံပြည်သူစစ်တွေဖွဲ့စည်းပြီးဘလို့အင်အားဖြည့်စည်းနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတ
India nền ngàn nền sắc của India, Bangladesh nền sắc cả, lúc khi đấy chẳng gì có lo miêu cái anh toàn miêu India bị thế giới vun chỉ cả biểu số thà để lo tiếc bà đấy, nhưng mà India nền ngàn nền sắc mà phía bờ là xí để tại bờ để trong này, sẽ càng xí ta ta nhà nền chỉ bị India phải chẳng có thoát tiền nền chứ mà, India bảo hộ số nhà phải cả khu lo biểu trả là ra phía bà đấy, là đủ sẽ càng xí anh tại mua lo phía bờ khi đấy tại bờ để bắc hà để trong, chỉ vì nền cái đó khám nhà số à India phải chẳng có thoát tiền khổ lo nền ra phía bà đấy. ကလေးတီးတိန်လမ်းမကြီးပေါ်ချင်းပြည်နယ်ရဲကရွာတွေဖြစ်ကြတဲ့တိုင်းငင်းထေးစံဟိန်စိန်ရွာကဒေသခံတွေဟာရွာလုံးကျွတ်ထွက်ပြေးတင်းဆောင်ရွာကနေစစ်ကောင်စီတပ်စစ်ကြောင်းပြန်လည်ဆုတ်ခွာသွားလို့နေရက်ကိုပြန်ပြီးအခြေချနေထိုင်ကြပြီလို့ဒေသခံတွေကပြောပါတယ်။တိုင်းငင်းစခန်းကိုဇန်နဝါရီလ16ရက်နေ့မှာချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးနောက
မြန်မာမျိုးပေါ်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေဖြစ်တဲ့ခမာရ၃ခုကို၃၀တူမြငါလေးတဲ့တပ်ရင်းတွေနဲ့ကျင်းနံပေါ်တက်ဆွေထားတဲ့တပ်စခန်းတွေကိုရခိုင်တပ်တော်အေအေကသိမ်းပိုက်ပြီးတဲ့နောက်မှာကျန်ရှိနေတဲ့စစ်စခန်းတွေမကျစေရေးအတွက်စစ်ကောင်စီကအင်အားဖြည့်တင်းလာတာပါမြန်မာမျိုးပေါ်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေဖြစ်တဲ့ခမာရ၃ခုကို၃၀တူမြငါလေးတဲ့တပ်ရင်းတွေနဲ့
မနေ့ကဇန်နဝါရီလ9ရက်နေ့မှာတော့စစ်တွေကလက်နက်ရိတ်ခအင်အားအပြင်နဲ့မင်းပြမျိုးကိုစစ်ကူလာတဲ့စစ်တပ်စံနေပြီးလေးစီးဟာစောင့်ကြည့်ကောက်ကိုရေးလျင်20နှစ်အတူမင်းပြဖက်ကိုရောက်ရှိလာခဲ့ပါတယ်။အဲ့ဒီဆဲရည်ရင်လေးစီးဟာလမ်းတစ်လျှောက်မှာလေလူနေကြေးရွာတွေကိုတောက်လျှောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဒီကနေ့မနက်ပိုင်းမှာတော့အဲ့ဒီနေပြီးလေးစီးဟာမင်းပြမျို
mani bige de momram ro de cherma na mani bige cherma na sansa talung ma tro pcd woni tang ro ti ya ba ya cherma radi ko athai sha bo long ja bo kra ba ye now tong si ga lo ga de cherma alwan ga tong si ya lo shi ba ye kan cho san ni bi ga ta si lo ga cherma na ga sansa ma kan cho lo shi ba Manika lenda chi lenda nghe rin e a shen ito cha pika khe bhi ro nyan si na yi cho lao mama pita yi atwa bhi. Tika ni manna ma le li yin na ngat dan bhiin chi wa pha ko bong jie pika nne de lu tita khen vika so bari. Lai shi ma ro si kong si ga yi chang li chang ne lenda chi pika mo ne chang tita khen yi atwa bhi tu ri thi khai te so na lu ne yin a sa u re pya si song shu na ri ni zin so to lo shi ni ne lu tia wa re shin. ချင်ပြီးဝိုင်းမော်မြို့နယ်ဝူရန်ရွာမှာဥရှင်မင်းလီစုပြည်သူဆက်အဖွဲ့တွေကတပ်စခန်းမြေနေရာကိုထပ်မံတိုးချဲ့ထားပြီးအခိုင်အမာခြေကုပ်ယူထားတဲ့တပ်စခန်းအသေးတစ်ခုပြန်လည်ဆောက်လုပ်နေတယ်လို့ဝူရန်ဒေသခံတွေကပြောပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်ခြေရွာအတွင်ပြည်သူစစ်တပ်စခန်အတိုင်းချထားတဲ့ကလမကြီးရဲ့တပ်ဖက်ကမျက်နှာချင်းဆိုင်တော့မှာ မြန်မာပြည်နယ်တမတ်ယူပြီးတက်စကန်ရိပါစတင်ဆောက်လုပ်နေပြီလို့ဝူရန်ဒေတာကမြို့သားတယောက်ခန်ဂျီကိုပြောပါတယ်။အကောတက်ကုမဲကောကွာတေစာရနာတေစနေဘလုံးနေဆွဲပြီးခြံစည်းဥကာရာရီဆက်လုပ်နေတာဖြစ်တယ်။ဂရုတ်ချင်းကတော့တဆင်ပြီးတဆင်အထက်တက်လုပ်နေတာတော့တွေ့ရတယ်။ဒူးတာလည်းတော်တော်နဲ့တယ်။အခုကစခန်းပါစောက်ဖို့လုပ်နေကြပြီ။အခုလိုလှုပ်လာတာကမကြသေးဘူး။နှစ်ကုန်ပိုင်းလောက်မှာပဲတည်တည်
ဒီကနေ့ရအတိတ်ထမှန်တူးချေလိုက်တဲ့နေရာဟာဝိညာဉ်ဒေသခံပြည်သူတွေရဲ့မနက်ဈေးမီနေရာအဖြစ်သတ်မှတ်ထားတဲ့မီနေရာဖြစ်ပြီးအကျယ်အဝန်းမှာဧကဝက်လောက်ရှိတယ်လို့သိရပါတယ်အခုလိုပြည်သူပိုင်မီနေရာပေါ်မှာတက်စကာတက်ဆော်လိုမေကိစ္စနဲ့ပတ်သက်ပြီးဒေသခံပြည်သူတွေကိုသုံးတဲ့အတိပေးပြောဆိုတာတွေမရှိတယ်လို့ပြည်သူတွေအနေနဲ့လည်းကန့်ကွက်တိုင်ချဖို့ခက်ခဲနေတယ်လို့သူကဆိုပါတယ
Bidu ria ba pio a ma no ma ti raw phit ni de. Pyo ya yin naw, pyo yin naw ta win yu phie shin bei mae tu a ma shi u phit ni de. Au chu yei pai san ya ri raw ma taik sait ni ja de. Di dai sao lou ni da go thain chi ni ja da bo le. Akhu lu tat pyan che la da be bidu ma chai ma raw ma hou bu. Akhu lu tas khan a tit pyan le sao lou ni da chaung tas khan ne pha lon law a kwe ma shi dai bidu re ga. ကျေးရွာအတွင်းပြခတ်မှုတွေဖြစ်ပေါ်လာမှာကိုဆိုရင်နေကြတယ်လို့သိရပါတယ်။ထိုင်းမြန်မာနယ်စပ်တစ်လျှောက်ကမြန်မာစစ်ဘေးရှောင်ဒုက္ခသည်တွေကိုလက်ခံသွားမယ်လို့ထိုင်းနိုင်ငံသားဤဝင်ကြီးရဲ့ပြောကြားချက်ဟာဒီနေ့အချိန်ထိအကောင့်ထဲမှာပေါ်သေးဘူးလို့ဆိုပါတယ်။ထိုင်းခရီးနီနယ်စပ်ကစစ်ဘေးရှောင်တွေကိုတော့ထိုင်းအာဏာပိုင်တွေကငကူနေခဲ့တဲ့နေရာကိုပြန်ချဖို့ထပ်မံဖိအားပေးနေ
let canto melu. Tining and chay when you got your so kept in bed. The la jolla a chain tea, two charmum she de bulo. Sishan yellow sound to rene. Greeny sishan we got your are. Let the me be my sishan we go. Go name me go piani japo p a p canyana mushin yellow. Greeny mute me see young key and w o to yemune. More premier got your are. ဆိုတော့တကယ်တကတော့ဒီထိုက်ကတော့ဒီတတိမာပေါ်ပြလာတော့သူမျိုးဖြစ်နေတယ်ဒါနဲ့မြေပြင်မှာတော့ဒီလူတက်စစ်ဆန္ဒထောက်ထားမှုအကူအညီတွေပေးသလိုလက်ခံပေးမယ်ဟာတွေကတော့နည်းနည်းလေးစက်စီလူမျိုးဖြစ်တဲ့ဥမာဒီနေစားတခြားမှာရောက်နေတဲ့ဟိုဟာပေါ့ဟိုစစ်ချောင်းရယ်ဆိုလို့ရှိရင်သူတို့အမျိုးမျိုးသောဟိုနီလာနဲ့ပြန်ဖို့ပေးစားအောင်ပဲကိုယ့်ရဲ့မြေမြေမှာပဲပြန်ဖို့ပေးစားအောင်ပ
ထိုင်းကရီနီနယ်ဆက်ပါဝင်ထိုင်းမြန်မာနယ်ဆက်တလျှောက်ကစစ်ဘေးဒုက္ခသည်တွေကိုလက်ခံသွားမယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးက2023ခုနှစ်ဒီဇင်ဘာလ3ရက်နေ့ကပြောဆိုခဲ့တာဖြစ်ပါတယ်။
လက်ရှိထိုင်းနိုင်ငံဖက်ချမ်းမှာယာယီလာရောက်ခိုးလုံနေကြတဲ့ထိုင်းဂရီနီနယ်စပ်ကစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကအခုဇန်နဝါရီလ17ရက်နေ့နောက်ဆုံးထားပြီးမြန်မာဖက်ချမ်းမှာရှိတဲ့ဒေါ်နိုကူးစစ်ရှောင်စခန်းကိုပြန်ကြဖို့ပြောဆိုထားတယ်လို့စစ်ရှောင်မြို့သမီးတယောက်ကပြောပါတယ်။ အချင်းနေရလုံးဝညင်သက်သွားပြီဆိုရင်ပြန်တက်ခိုင်းနေတချို့ကတော့ဆွေမျိုးတွေရှိတဲ့စခန်းထဲမှာပဲသွားနေကြတယ်တချို့ကတော့ပြန်တက်ကုန်ပြီအခုကအကုန်ပြန်မောင်းတက်တော့ပြန်တက်တဲ့သူတွေရှိတယ်အကုန်ပြန်တက်ခိုင်းပြီလေဒီစစ်ရှောင်တွေဟာမြန်မာဘက်ချမ်းကဒေါ်နိုကူးစစ်ရှောင်စခန်ကသူတွေဖြစ်ကြပါတယ်စစ်ကောင်စီတိုက်ရက်လေးချောင်းအပြင်လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခံရမှုကြောင့်မြန်မ
ကျွန်တော်တို့ရဲ့အချင်းနေရတာ၃ချိန်ရှိပြီဖြစ်ပါတယ်အခုလက်ရှိအချိန်နေကလည်းတိုက်ပွဲတွေပြင်းထန်နေဆဲဖြစ်လို့ဒေါနိုကူဖက်ချန်ကိုပြန်လည်နေထိုင်ဖို့ကမဖြစ်နိုင်သေးဘူးလို့စစ်ရှောက်အမျိုးသမီးတယောက်ကဆက်ပြောပါတယ်ဒေါနိုကူစစ်ရှောက်စခန်းမှာစစ်ရှောက်အင်ထောက်စုတထောင်ဝန်းကျင်လောက်ရှိပြီးလူဦးရေ၅000လောက်ရှိပါတယ်သူတို့တွေဟာစစ်အာဏာသိမ်းပြီးနောက်ဖြစ်ပွားလာတဲ့တိုက်ပ
ဒေတာတချို့မှာရရွာတီနေအေဂျင်ရဲ့အကြောင်းပြချက်နဲ့ပြည်သူစစ်ဖွဲ့ဝင်တွေရရှိရေးနေမျိုးစုံသုံးပြီးတော့ဂျိုပန်လာပါတယ်ဒီကြောင့်အသိစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကအေမီဆန်ကသတင်းပေးပို့ထားပါတယ်စစ်ကောင်စီဟာဘကူတိုင်းမကွေးတိုင်းနဲ့ရောင်ရင်းတွင်းကမြို့နယ်တချို့နဲ့ကြေးရွာတွေမှာအုပ်ချုပ်ရေးမှုတွေကိုပြည်သူစစ်ဖွဲ့ပေးဖို့ပြည်အပင်းညွှန်ကြားတာတွေရှိလာတယ်လို့ဒေ
ကျွန်တော်တို့ရဲ့ကြီးရွာလေးစီကနေဆုံးပြည်သူစစ်တဲဝင်မှုဆယ်ဦးမဲနိုင်ရွေးချယ်နေတယ်လို့သိရပါတယ်။အချို့ဒေသတွေမှာတော့ပြည်သူစစ်တဲဝင်မှုအတန်ချက်ဆက်တွေတုံပြီးလုံဆောင်နေတဲ့အတွက်ဒေသခံအမျိုးသားတော်တော်များများဟာနေရွှန့်ကွာထွက်ပြေးလာလေရှိနေတယ်လို့ PDF တပ်ဖွဲ့တွေစီမှာတွားရောက်ခလုံးလာတွေလည်းရှိလာတာပါ။ စစ်ကောင်စီတပ်ကပြည်သူ့စစ်ဘုတ်အတွက်လူမပေးတဲ့ကြီးရွာတွေကိုမီဒီယာရွာဖြစ်သတ်မှတ်ဖြစ်စီမယ်ဆိုတဲ့ညွှန်ကြားချက်ကြောင့်အသက်ကြီးပိုင်းမျိုးသားတချို့ကိုစည်ရင်းပေးထားရတယ်လို့ပကိုးတိုင်းဒေသခံတို့ကတန်ရွှန်တိုင်းကိုပြောပါတယ်။ဟိုမပေးလို့ရှင်မပေးရွာဘူးသူကမင်းဒီသားကပြည်သူ့ရွာသွားပြီးတော့ဖြစ်ပြီးမှာပေါ့ဗျာအဲ့ဒီရွာမရှိမရှိမှာပေါ့အဲ့ဒါဥက္ကဋ္ဌကနေတ
ဒါကြီးကဘူးကြီးပေါ်ပြမယ်ဆိုရင်အသက်ဝါလောက်ကို50ကျော်60ဝန်းကျင်လောက်ဦးကြီးနာမည်ပြီးလိုက်တာခုစည်ရင်ကောက်ယူထားသူတွေကိုစစ်ကောင်စီတပ်ကအခြေခံစစ်ပညာသင်ပေးပြီးနောက်ကြီးရွာနဲ့ရဲရွာလုံးကျွေးအတွက်တာဝန်ထမ်းဆောင်ခိုင်းမှာဖြစ်တယ်လို့လမ်းစာရိတ်ကနေနဲ့တလောက်ကိုကြက်ငွေ ဒီရတဲ့လို့တန်လျင်နိုင်ကိုပြောပါတယ်။အဲဇာရူဟို ဒီရတဲ့လို့တန်လျင်နိုင်ကိုပြောပါတယ်အဲဇာရူဟိုဒါရှေ့တန်းကိုလှုပ်ဖို့လဲပါပါတယ်သူတို့ရဲ့သူတို့ရဲ့ဒါဟိုဟာထဲမှာပါပါတယ်သူတို့ညွှန်ကြားချက်ထဲမှာလဲပါတယ်လို့သိရတယ်ပေါ့နော်အဲလိုအပ်ရင်သူကဒါဟိုဒါနိုင်ငံတော်ကာကွယ်ရေးကိုဆောင်ရွက်ရမယ်ဆိုတဲ့အချက်ပါတယ်အဲအဲ့ဒီအချက်ကသူကဒါရှေ့တန်းကိုပို့မယ်ဆိုတဲ့အတိပဲလို့ယူဆလို့ရပါတယ်လက်ရှိမှာတော့အာနာမသိခင်
စ်ကောင်စီဘက်ကဝင်ရောက်တိုက်ခိုက်နေတာတွေရှိတယ်လို့သိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။